အဲ့တော့ဘယ်နာတွေလှူကျင်လဲပေါ့နော်အဲ့လိုကလေးဆေးရုံလေးတွေတော့သူတို့လှူကျင်နေဆိုတော့ကိုယ်လည်းအရင်ဝမ်းသာသွားတယ်ပါဆိုတော့ပြပြကဟိုနှစ်တိုင်းလို့လို့လဲကလေးဆေးရုံတွေမှာလှူလေးရှိတယ်ဆိုရဲခါကြတော့အဲ့မမဒီအလှူရှင်မရှိတဲ့နေရာပေါ့နော်ဒီရက်ပေါ့ဒီရက်လွတ်တဲ့အချိန်ကိုယူလိုက်တာပေါ့နော်အဲ့ခါကြတော့ဒီရန်ကုန်ကလေးဆေးရုံကြီးတွေ့ကန်ဆာဌာနကကြတော့ပြပြရဲ့နှစ်တည
ယ်နောက်ပြီးတဲ့ခါကျတော့ဖြူဖြူနဲ့ဖြူဖြူမိသားစုကနေပြီးတော့စိတ်နဲ့စိတ်ပစ္စည်းတွေအတွက်ပေါ့နော်ဒီဘတ်အတွက်ကိုကလေးတွေအတွက်ကိုလူငွေ9သိန်းလှူပြမယ်နောက်ပြီးတဲ့ခါကျတော့ channel K ကနေပြီးတော့ဖြူဖြူကိုဟိုမှာကလေးတွေနဲ့အတူတူကိတ်မုံခွဲဖို့ဆိုပြီးတော့ birthday cake လေးလည်းလုပ်ပေးထားတယ်ဆိုတော့ channel K နဲ့ဒီပါဝင်ပူပေါင်းပြီးတော့လူတန်းပေးကြတဲ့မိသားစုတွေကိုလည်းကျေးဇူးတင်ပါတယ်လို့ဟုတ်အရင်ပြောပါရယ်ဘာလို့လဲဆိုတော့အရင်နှစ်တွေတုန်းကဆိုလို့ရှိရင်မွေးနေ့ဆိုတရက်သေးပဲစုပြီးတော့အလူလှုပ်လိုက်တာပေါ့နော်အဲ့လိုနှစ်ခါမြောက်ဒုတိယအချိန်ပြန်လှုပ်တယ်ဆိုတာမျိုးမရှိဘူးဆိုတော့ဒါပထမအဦးဆုံးဆိုတော့ဟိုတမျိုးလေးပေါ့နော်စိတ်ချမ်းသာရတာပေါ့လေနှစ်ခါစိတ်ချမ်းသာရတာပေါ့ဟုတ်တယ်ဟုတ်တရက်သေးတစ်ခါတည်းလှူပြီးတော့ထပ်စားလို့ရှိရင်တဲ့နှစ်ခါလေးဖြစ်သွားတဲ့ခါကျတော့ဟိုကိုစိတ်ချမ်းသာရတယ်နောက်တစ်ခါဟိုကိုအလူတွေမကပဲねကိုဟို ambassador လုပ်တဲ့ကို channel လာပါအကိုချစ်ခင်စွာနဲ့ကိုနဲ့တူတူပူပေါင်းပြီးတော့အလှူလုပ်ပေးတယ်ပျော်ပွဲရွှင်ပွဲလုပ်ပေးတယ်ဆိုတာထက်ပေါ့နော်ဟိုကိုရဲ့မွေးနေ့မှာကိုရောဟိုဒီကိုရဲ့ channel ရောကုသိုလ်ရအောင်လို့ဒါအလှူလေးလုပ်ပေးတယ်ဆိုတာအရင်ပီတီဖြစ်ရပါတယ်နောက်ပြီးရခါကျဒီနေ့ကဖြူဖြူမမညီဝဲမွေးနေ့လည်းဖြစ်တယ်ဆိုတော့နောက်ထပ်တိုက်ဆိုင်မှုလေးတစ်ခုပေါ့နော်အဲ့ဒီအတွက်လည်းအမှတ်တရတွေအများကြီးဖြစ်ရပါတယ်အရင်ကြည့်နေပါတယ် surprise တော့မတိုက်တော့ပါဘူးသူကမမဘိုက်လေမဘိုက်ဆိုတော့အခုဒီမေလာကုံဂျူလာဇန်နဲ့မာရင်ဖြူဖြူအတွက်တူမလေးသူကမွေးပေးတော့မှာဆိုတော့ဖြူဖြူတို့လည်းသွားလေဘူးရှိတယ်ဆိုတော့သွားတဲ့ခါကျတော့မှပဲသူတခါတည်းလက်ဆောင်ယူသွားပြီးတော့မယ်လို့စဉ်းစားထားတယ်အခုလောလောဆယ်တော့သူကမနိုးလောက်သေးဘူးသူတို့စီမှာပြင်သစ်မှာကျတော့အခုမှမနက်9နာရီခွဲလောက်ရှိအောင်မှာဆိုတော့ဒီကအလှူကနေပြန်သွားလို့ရှင်တော့သူ Viber နဲ့ခေါ်မယ်မွေးနေ့နှုတ်ဆက်မယ်ပေါ့နော်ပြန်ပြောပြလိုက်အောင်မယ်ဒီနေ့သူမင်းတွေမှာတိုက်တိုက်ဆိုင်ဆိုင် channel K နဲ့အလူတွေလှုပ်ဖြစ်တယ်လို့ဟုတ်ကဲ့ဖြူဖြူတို့ကအလိုဒီ April လာဖြူဖြူမိသားစုလာလို့ပြောလို့ရတယ်ဘာလို့ဆိုတော့မမကဒီ April 30ဖြူဖြူက April 22ဖြူဖြူကဖေဖေနဲ့မေမေရဲ့ anniversary မှာမွေးတာဆိုတော့ဖေဖေနဲ့မေမေရဲ့မင်္ဂလာသက်မှာမွေးတာဆိုတော့သူတို့မင်္ဂလာဆောင်တဲ့နေ့ပေါ့နော်အဲ့ဒါလေ April 22ဆိုတော့ဖြူဖြူက April family လို့ဖြစ်နေတာ
So April la yang bi so lo shin no mya twa phin ya ko re di mwe ni ro naw pi lo mi mi ro anniversary ni re so lo shin lo phya chang ma pan hlu ra naw pi lo shin di lo myo lo at de niya le re ma hlu ra mi ta su di dai mae swe myo re ne ko wa ne ko mi ta su phyat tan bi ro di mwe ni sa ra ro ba ro a lo myo ro shi ja de paw no a tu tu shi de chain ni ma ja ro le a tu tu twa ra paw ko khi ri ba ye thwet ni de chain a khu lo myo ma ma nyu ro pyin tit ma shi ni de chain myo ja ro le phon set bi ro be nau set ja ra de paw no pyu pyu mwe ni ni ne phyat tan bu ra re so lo shin no di prathama u song one lady show ပြပြွေးပထမဆုံးတကူတော်ပွဲဆိုလို့ရှိရင်ပြပြွေးမွေးနေ့မှာ free show အနေနဲ့မျောစင်ကျွန်းထဲမှာလုပ်ခဲ့ဘူးတယ်အဲဒီမှာဆိုလို့ရှိရင်ပရိသတ်တွေလူ 9,000 လောက်အဲ့ဒီမျောစင်ကျွန်းကိုဝင်တယ်ပေါ့နော်အဲ့ဒါပြပြွေးပထမအဦးဆုံးဆိုလို့ပွဲလဲဖြစ်တယ်ဆိုတော့အဲ့ဒီမှာလည်းအမှတ်တရတွေအများကြီးရှိတယ်ပရိသတ်တွေနဲ့အတူတူဖြတ်တန်းရတယ်နောက်တစ်ခါဒီ350ဘူးစာအုပ်တွေလှူတယ်ပေါ့နော်ပြပြွေးကစာအုပ်တွေပြန်ပြီးလက်ဆောင်ပေးတာကရဝိတ်မှာပေါ့ပြပြွေးမွေးနေ့မှာလာကြတဲ့ပရိသတ်တွေအားလုံးဒီစာအုပ်လှူဖို့ဖိတ်တယ်တယောက်တစ်အုပ်ကြိုက်တဲ့စာအုပ်ကိုယူကိုဘွားအတွက်အကျိုးရှိမယ်ကိုအကြိုက်ဆုံးဖတ်ချင်တဲ့စာအုပ်ကိုဒီတိုင်းယူသွားပါတော့เนาะအဲ့လိုမျိုးလေးလက်ဆောင်ပေးတာမျိုးလေးလုပ်ဘူးတယ်နောက်ပြီးတော့ဘာသာကြီးလေးခုပရဟိတလုပ်ငန်းတွေကိုလှူတာမျိုးပေါ့အဲ့လိုအစုံတော့လုပ်ဘူးပါတယ်အဲဒီနှစ်ကတော့ဒါတော့ခင်ဂျီဖောင်ဒေးရှင်းလောက်အောင်တော့လေအဲတင်းတရားလှူဖြစ်တယ်အခုတခါ Channel K ရဲ့ပံ့ပိုးပေးမှုနဲ့ဖြစ်ပြီးဒုတိယအကြိမ်ဒီကလေးစိတ်ရုံ Cancer Ward မှာအလှူထပ်လုပ်ဖြစ်တယ်ပေါ့เนาะ